ဇူလိုင်လ9ရက်နေ့ကပြောင်းဆောင်သွားပြီးအရင်းနဲ့တကောင်ဝင်းစင်မှာတည်ဆုံနေရာကိုတွေ့ခဲ့ရတဲ့စိုးမျိုးတော်ဝင်ဟာသူမပြောက်သွားမီသူ့ရဲ့စပွဲပေါ်မှာစားတဆောင်ထားခဲ့ပြီးစိုးမျိုးတော်အစိုးရအဖွဲ့အစည်းကအရင်းစာကိုဇူလိုင်လ10ရက်မှာထုတ်ပြန်ခဲ့ပါတယ်မျိုးရုံဝင်မိသားစုရဲ့ခွင့်ပြုချက်နဲ့စာကိုထုတ်ပြခဲ့တာဖြစ်ပြီးစာထဲမှာအားလုံးကိုတောင်းပန်ကြောင်းသူနဲ့အတူရှိပေးခဲ့တဲ့သူတွေကိုကျေးဇူးတင်ကြောင်းနာကျင်မှုတွေပဲပေးခဲ့မိလို့မိသားစုကိုတကယ်တောင်းပန်ပါကြောင်းရေးထားခဲ့ပါတယ်လူအခွင့်ရေးရှင်းနေဟောင်းတူလည်းဖြစ်တဲ့စိုးမျိုးတော်ဝင်ပတ်ဝန်းစုံပျောက်ဆုံးနေကြောင်းသမီးဖြစ်သူကဇူလိုင်လ9ရက်ဒေသဆန်တော်ချိန်ညနေမှာတိုင်တန်းခဲ့ပြီးအဲ့ဒီတုန်းကမျိုးတော်ဝင်ရဲ့ဖုံးမှာစပ်ပိတ်ထားတယ်လို့ရဲတပ်ဖွဲ့ကပြောပါတယ်အဲ့ဒီနောက်ရှာဖွေမှုတွေအကြီးအကျယ်လှုပ်ဆောင်ကြရင်တကောင်ရံဝင်းကျင်မှာစိုးမြောက်ဖက်မောင်ဖူကတ်တောင်မှာမြို့တော်ဝင်အလောင်းကိုပြန်တွေ့ခဲ့ကြပါတယ်အဲ့ဒီနေရာဟာသူ့ရဲ့ဖုန်းစစ်ကနေနောက်ဆုံးမိခဲ့တဲ့နေရာနာဖြစ်ပါတယ်တမီးဖြစ်သူပြောပြချက်အရမြို့တော်ဝင်ဟာအိမ်ကနေမထွက်ခင်နောက်ဆုံးနှုတ်ဆက်စကားလို့ယူဆရတယ်အတန်ဖိုင်တစ်ခုထားခဲ့တယ်လို့သိရပါတယ်သူ့ကိုရှာဖွေဖို့ရဲတွေနဲ့မိသက်ဝင်နှန်းလူပေါင်း600လောက်ဟာဒရုန်းနဲ့အနံ့ခံခွေးတွေနဲ့နိုင်နဲ့ချီရှာဖွေခဲ့ကြပြီးမှအလောင်းကိုပြန်တွေ့ခဲ့တာပါဟာဇူလိုင်လ9ရက်နေ့မှာအလုတ်ကိုမရောက်လာပဲစိုးမျိုးတော်ခမ်းမရုံမှာပြုလုပ်မယ်အစည်းအဝေးတစ်ခုကိုဖျက်ခဲ့ပါတယ်။သူဟာအဲ့ဒီနေ့မနက်10နာရီမိနစ်40လောက်မှာကြော်ပွေးဤတလုံးနဲ့အမဲရောင်အုတ်ထုတ်ဝေပြီးအိမ်ကနေထွက်သွားတယ်လို့ပြည်ရင်းသတင်းဌာနတွေကဖော်ပြကြပါတယ်။လုံခြံခံရတဲ့အထောက်အထားမတွေ့ဘူးလို့ရဲတွေကပြောတဲ့အတွက်မျိုးရုံဝင်တည်ဆောက်မှုဟာစူးစိုက်ပုံစံပေါက်နေပါတယ်။ယောဟန်သတင်းဌာနကဖော်ပြချက်အရရခင်အတွေ့အကြုံမှုမှတဦးကမြို့တော်ဝင်ကသူမကိုလိန်ပိုင်းဆိုင်ရာမဖွဲမရလုပ်တယ်လို့ဇူလိုင်လ10ရက်မှာဆွဆွဲတိုင်တန်းထားတာရှိပါတယ်။တကယ်လို့သူကိုယ်သူအဆုံးစီရင်သွားတာမှန်ရင်ပတ်ဝန်းစုံဟာ2019ခုနှစ်မှာကြောက်ထဲခုံချသွားတဲ့တမရဟောင်းရိုမူဟွန်ပြီးရင်စူးစိုက်လုပ်သွားတဲ့အထင်ရှားဆုံးနိုင်ငံရေးသမားဖြစ်လာမှာဖြစ်ပါတယ်။ရိုမူဟွန်ကတော့အာဂရိလိုင်ဆောင်မှုရှုပ်တော်ပေါ်နဲ့ရင်ဆိုင်ခဲ့ရသူဖြစ်ပါတယ်။အသက်64နှစ်ရှိပြီဖြစ်တဲ့ပတ်ဝန်းစုံဟာ2017ခုနှစ်မှာစိုးမျိုးတော်ဝင်အဖြစ်တင်မြှောက်ခံရပြီးပြီးခဲ့တဲ့နှစ်ဇွန်လမှာတတိယမြောက်နဲ့နောက်ဆုံးအကြိမ်တက်တန်းအတွက်ထပ်ရွေးခံခဲ့ရပါတယ်။တမရမူချင်းအင်းရဲ့ Liberal Democratic Party ဝင်တဦးဖြစ်တဲ့သူဟာ2022ခုနှစ်ရွေးကောက်ပွဲမှာအလားအလာရှိတဲ့တမရလောင်းတဦးဖြစ်လာမယ်သူလို့ထဲထွက်ခံထားရသူလည်းဖြစ်ပါတယ်။သူရဲ့အလောင်းကိုစိုးမျိုးသားတက္ကသိုလ်ဆေးရုံမှာထားရှိထားပြီးအဲဒီမှာစာဗနာအခမ်းအနားပြင်ပေးထားပါတယ်။ဒါပြင်မြို့ခန့်နေလာရောက်အယုသေးပြုနိုင်ဖို့မြို့တော်ခမ်းမရှိမှလည်းဇာဗနာအထိမ်းအမှတ်ပြင်ထားပေးမှဖြစ်ပါတယ်။စီးပွားရေးနဲ့နှီးပညာပိုင်းမှာတိုးတက်သလောက်တောင်ကိုရီးယားဟာရောက်ကြစီးဆွတဲ့နိုင်ငံဖြစ်ပြီးပြီးခဲ့တဲ့နှစ်အတွင်းမှာမှအမျိုးသမီးတွေအပေါ်လိန်ပိုင်းဆိုင်ရာစော်ကားမှုစန့်ကျင်တဲ့မီတူးလှုပ်ရှားမှုတွေကိုကြဲကြဲပြင်းထန်ပေါ်ပေါက်လာပါတယ်။